ဒေါ်ဆန်းစုကြည်ရဲ့တရုတ်ပြည်သွားမဲ့ခီးစဉ်ကမြမအရေးချင်းသားမကပဲကမ္ဘာအရေးချင်းကိုပါပြသနိုင်တဲ့ချစ်ကြည်ရဲ့ခီးစဉ်ဖြစ်ကြောင်းလေးလာတုံ့တက်မှုတချို့ကိုဒေါ်လေးလေးမွန်ကပြပို့ထားပါရရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့ဩဂုတ်လ18ရက်နေ့မှာတွားရောက်တဲ့ခီးစဉ်ကတရုတ်နဲ့မြမဆက်ဆံရေးမှာကောင်းတဲ့ဘက်ကိုအားတာနေတယ်လို့ဆိုပါရယ်။မြမပြည်တွက်ကောင်းတဲ့ကံကြမ္မာတွေဖြစ်လာပါစေလို့ပဲမျှော်လင့်တယ်။ဒီဟာလည်းတော့ဒါကလည်းပဲဒေါ်အောင်ဆန်းစုကြည်ရဲ့မမအီရှင်တွေကိုအာရှအီရှင်၊ကမ္ဘာအီရှင်ကိုပြရကြ။အောင်ဆန်းစုကြည်အကောင်းဆုံးကစားနိုင်ပါစေလို့ဗျမျှော်လင့်မျှော်လင့်တယ်။ဒီခီးစဉ်ကအရင်ကသတင်းမထုတ်ပြန်ပဲတရုတ်နိုင်ငံနဲ့ဆွေးနွေးပြီးသားဖြစ်တဲ့အချက်တွေကစီးပွားရေးထူထောင်မှုနဲ့မြန်မာနိုင်ငံပြည်တွင်းညီညွတ်ရေးတွေအတွက်အဓိကကျတဲ့အရေးကြီးဆုံးနိုင်ငံရေးခီးစဉ်ဖြစ်နေတယ်လို့သုံးသပ်တာတွေရှိပါတယ်။ပြည်ရင်းရန်ရဲ့တော့ကြာတဲ့ဦးလက်ထမရှိတယ်။ဒါဗမြင်မယ်။ဒါမှမဟုတ်သူကျိုးကိုချက်ကားလိမ့်မယ်။သူကြပါဆိုအကေအင်းများပြအဲဥမာရှီချင်းပြင်းရဲ့အိမ်ကိုဖိတ်ပြီးတော့မိသားစုထမင်းဝိုင်းလို့ဟာမျိုးကျင်းပါတာမျိုးဗာမျိုးတွေမှာကျွန်တော်တို့အဲနောင်လာမဲ့ရပိုင်းတွင်းမှာတွေ့ရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဆက်ဆံရေးဒီဟာဒါတရုတ်နိုင်ငံနဲ့ကျွန်တော်ရဲ့ဆက်ဆံရေးအပေါင်းလက္ခဏာဆောင်တဲ့ဆက်ဆံရေးဘက်ကိုမြစ်စာလှမ်းပြီးတော့ပြစ်လိုက်ပြီးလို့ကျွန်တော်ပြောလို့ရပါတယ်အဲ့ဒါအပြင်လက်ရှိအစိုးရရဲ့လေးလကျော်တက်တန်းအတွင်းမှာလည်းမြန်မာထိုင်းနယ်စပ်ထက်ပိုအရေးကြီးပွဲဖြစ်နေတဲ့တရုတ်မြန်မာနယ်စပ်မှာရှိတဲ့တိုင်းရင်းသားလက်နက်ကိုင်အရေးကိစ္စတွေတိုင်းရင်းသားဒေသတွေနဲ့ဆက်ဆက်နေတဲ့တရုတ်စီမံကိန်းတွေမှာလည်းတရုတ်နိုင်ငံကအရေးပါနေတယ်လို့လည်းဆက်လက်ပြောဆိုထားပါတယ်ကဘာရွာခက်မှာတဦးတယောက်ထဲနေလို့ရတာမဟုတ်တဲ့အခါကျတော့အိန္ဒိယဆက်ဆံရေးအင်တာအရေးကြီးတယ်အထူးသဖြင့်ဒီနေ့ဗမာပြည်မှာမငြိမ်းငြမ်းဖြစ်နေတဲ့လက်နက်ကိုင်အဖွဲ့အစည်းတော်များရတယ်။ဥပမာနဲ့ဇက်မှာအခြေဆိုင်နေကြတဲ့ခါကျတော့တရုတ်နဲ့ဒေါ်ဆန်းစုကြည်နဲ့ကစားပွဲဟာဘောလုံးပွဲနဲ့နိုင်ပြမယ်ဆိုတော့ဘာလို့အောက်ကြီးကနေကစားရမှာလဲ။ဟိုတရုတ်ကဟိုအကောင်းတာပေါ့။ဟိုကစားသမားအကောင်းတာပေါ့။တရုတ်ဘက်ကလည်းတောင်တရုတ်ပင်လယ်ကိစ္စမှာနိုင်ငံရေးပုံရိပ်ကျဆင်းနေတာကြောင့်အနောက်ဥရောပနိုင်ငံတွေမှာထိုက်တဲ့နဲ့ဩဇာရှိနေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ရဲ့အကူအညီတချို့လည်းလိုအပ်နေခြင်းလည်းဖြစ်ပါတယ်။မြန်မာနိုင်ငံကလည်းညီညွတ်ရေးကိုလိုချင်တယ်။တစ်ဖက်ကတရုတ်ကလည်းသူ့ရဲ့ကြာဆင်းနေတဲ့နိုင်ငံကြီးဂုံသိက္ခာရဲ့အခါမှာဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့ဖိအားမှုကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒီခီးစဉ်ဟာအမကြီးဒေါ်ဆန်းစုကြည်စာပေတင်ကြားမှုအတွေ့အကြုံတွေကိုပေါင်းစပ်ပြီးတော့မြန်မာရေမြေတမိုင်းကျောင်းရဲ့တမိုင်းကျောင်းတွေနဲ့ဆက်ဆက်ပြီးတော့ပြောနိုင်ဆိုနိုင်ဆွေးနွေးလာနိုင်မယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံအတွက်ထိုက်တဲ့နဲ့အကျိုးကျေးဇူးတစ်ခုရနိုင်တဲ့ခရီးစဉ်ကြီးတစ်ခုဖြစ်လိမ့်မယ်လို့ဆရာတို့ကမျှော်လင့်ပါတယ်လက်ရှိမြန်မာနိုင်ငံရဲ့မြေဆုံကိစ္စနဲ့ပတ်သက်ပြီးတရုတ်ဘက်ကနှစ်နိုင်ငံချစ်ကြည်ရေးအရာလက်လွတ်နိုင်မွယ်ရှိသလိုတခြားချုပ်ဆိုထားတဲ့တရုတ်စီမံကိန်းအချို့နဲ့လည်းအပေးယူကိစ္စတွေဖြစ်လာနိုင်မွယ်ရှိတယ်လို့သုံးသပ်သူတွေလည်းရှိပါတယ်ကျွန်မလေးလေးမောင်ပါ